အင်တာနက်စာမျက်နှာတွေမှာလူပြောများခေတ်စားနေတဲ့အကြောင်းအရာတွေကိုစူးစစ်တင်ပြထားတဲ့ Today Online အစီအစဉ်ကိုတော့မမိုးမြင့်စင်ကတင်ဆက်ထားပါတယ်။မင်္ဂလာပါရှင် TVB ရဲ့ Today Online အစီအစဉ်အနေဆိုဆိုပါတယ်ရှင်။ဟုတ်ကဲ့ကျမတို့ရဲ့ဒီကနေ့ Today Online အစီအစဉ်မှာတော့ဟိုလူတွေကြားတဲ့အရန်ကိုပြန့်နှံ့နေတဲ့ဗီဒီယိုဖိုင်တစ်ခုနဲ့စတင်လိုက်ချင်ပါတယ်။ဟုတ်ကဲ့ဒီဗီဒီယိုဖိုင်ကိုတော့နေရတကားဂျာနယ်ဆိုတော့ Facebook page မှာတင်ထားတာပါ။ပြည်မြို့ရွှေဆန်တော်ဖျားဆွဲတော်ဒိုက်တာဝန်ကျရဲမေတွေနဲ့စကားဝတ်လာလို့ဆိုပြီးတော့ဖျားပေါ်တက်ခွင့်မရှိဘူးလို့အတမြစ်ခံရတဲ့အမျိုးသမီးနဲ့အဖွဲ့ရုံရင်ဆန်ခတ်ဖြစ်တဲ့ဗီဒီယိုပါ။ဒီဗီဒီယိုဟာ24နာရီဝန်းကျင်လောက်ပဲရှိသေးတဲ့အချိန်မှာအရန်ကိုပြန့်နှံ့နေပါတယ်။အဲ့တော့ဖျားပေါ်တက်လို့ရှိရင်အင်ကြီးပေါင်းပြီးအတိုးအပြတ်အကျက်အကတ်တွေမဝေးရဘူးဆိုတော့ညွှန်ကြားချက်တွေရှိတာကြောင့်မလို့လုံခြုံရေးတာဝန်ကျရဲမေတွေကတားမြစ်တယ်ပေါ့နော်အဲ့ဒါကိုတားမြစ်ခံရတဲ့ဘက်ကမကြေမနက်နဲ့ရဲမေတွေကိုစပြီးတော့ကိုတိလက်ရောက်ကျူးလွန်တာကိုဒီ CCTV မှာအထင်အရှားမြင်တွေ့ရပါတယ်စကတ်ဝတ်လာတဲ့သူဟာတဲ့ရဲအရာရှိတဦးရဲ့ဇနီးဖြစ်ပြီးသူ့ရဲ့ခင်မုန်းကလည်းရာထူးတော့စာမေးပွဲဖြေဖို့ရှိနေတာကြောင့်အစပိုင်းမှာကျူးလွန်ခံရတဲ့ရဲမေတွေဘက်ကအမှုဖွင့်တရားစွဲဆိုဖို့ကိုခွင့်မပြုသေးပဲနဲ့အဲ့ဒီဗလာစာအုပ်မှာတော့လက်ရောက်ကျူးလွန်ခံရတဲ့ရဲမေနဲ့ရင်ဘတ်ဆောင်တွန်းခံရတဲ့ရဲမေလေးတွေကခံဝန်လက်မှတ်ရေးထိုးလိုက်ရသေးတယ်ဆိုတဲ့သတင်းတွေလည်းတက်လာပါသေးတယ်။အဲ့တော့အစားကဒီလိုမျိုးအမှုဖွင့်ခွင့်မပေးပေမဲ့အခုနောက်ပိုင်းမှာတော့ဒီပြည်မျိုးမှရဲစခန်းနေပြီးတော့ဒီရဲမေလေးတွေကိုလက်ရောက်ကျူးလွန်တဲ့အမျိုးသမီး3ဦးကိုပြည်သူ့ဝန်ထမ်းတာဝန်ထမ်းဆောင်နေစဉ်လက်ရောက်ကျူးလွန်မှုပုံမှန်353ပြည်သူ့ဝန်ထမ်းတာဝန်ထမ်းဆောင်စဉ်တာမန်ဒဏ်ရာရစေမှုပုံမှန်332အားပေးကူညီမှုပုံမှန်114လို့နဲ့အမှုဖွင့်လှစ်ပြီးတော့ပြည်မျိုးမှစခန်းမှုကနေတာဝန်ယူဆောင်ရွက်နေတယ်လို့သိရပါဗျာ။အဖာလူမပေါ်သေးပါဘူး။ဘုဖားနေတယ်။အဲဟိုမနိုင်ဖို့ပါ။ဟောဟောအမအီဒဲကိုထည့်ပါလိမ့်။ဟုတ်လား။အဲဈေးရောင်းဈေးဝယ်လုပ်နေကြတဲ့သူတွေအချင်းချင်းချားမှာရှယ်တာများနေတဲ့ရုပ်တံလေးတစ်ခုပြောပြခြင်းပါတယ်ဒီမှာတော့လင်းတန်တာဆိုတဲ့အကောင့်ကနေပြီးတော့တင်ထားတာပါဒီပြီးခဲ့တဲ့22ရက်နေ့เนาะတစောင်းမုံလာပြေးနေ့မှာတဲ့ယူစနာပလာဇာမှာအင်ကြီးနှထဲလာရောက်ခိုးယူသွားတဲ့တာအမီနှစ်ယောက်ဆိုပြီးတော့ဒီမှာအခိုးခံလိုက်ရတဲ့အကြောင်းကိုမှတ်တမ်းတင်ထားတဲ့ CCTV ရုပ်တံကိုပြန်ပြီးတော့ပြထားတာပါအဲ့တော့တခြားသူတွေကလည်းသူတို့အလုပ်တခြားဈေးဝယ်သူတွေကိုပြနေတဲ့ချိန်မှာသူတို့ကလည်းဟိုရွေးဒီရွေးနဲ့လှစ်ခနဲပဲအဲသူတို့ရဲ့အိတ်ထဲကိုထည့်သွားတယ်အင်ကြီးကလည်းတစ်ထဲမဟုတ်ဘူးနှစ်ထဲတောင်တချို့ကတော့ဒါကိုကြည့်ပြီးတော့ဒါဝန်ထမ်းတွေကိုအပြစ်ပြောကြတာပေါ့လေအဲ့တော့ဒါအချင်းချင်းဈေးအောင်ဈေးဝယ်တဲ့သူတွေဒီလိုအချောင်သမားအလစ်သမားတွေကိုတတိထားကြပါဆိုပြီးတော့ဒါ share ကြတဲ့ရုပ်တံလေးပါပဲဟုတ်ကဲ့ဒါကတော့ထိုင်းနိုင်ငံချွန်ဘူရီမှာဒါရွှေဆိုင်ကိုဓမြဝင်တိုက်တဲ့အချောင်ကိုမှတ်တမ်းတင်ထားတဲ့ရုပ်တံပါဒါကတော့ CCTV ဒါရုပ်တံပါပဲဒီရုပ်တံကိုလည်းအခုလက်တလောမှာအရှယ်များနေကြပါတယ်ဓမြတိုက်တဲ့သူအထက်ကိုဝင်လာတယ်ဒီမှာဟိုရွှေတွေထုတ်ခိုင်းတယ်ပေါ့အဲ့ဒီမှာအယောင်စီးရဲကိုလည်းဓာတ်နဲ့ချိန်ချောက်တယ်အယောင်စီးရဲကလည်းသူ့တထင်းကိုဖုံးဆက်အကြောင်းကြားပုံရတယ်အဲ့ဒီမှာအခြေအနေကတော့မကောင်းဆိုပြီးတော့ဒီဓမြတိုက်တဲ့သူကအပြင်ပြန်ထွက်မလို့ဒါပေမဲ့ထွက်လို့မရဘူးဒီမှန်ကလည်းရိုးရိုးလွယ်လွယ်နဲ့ခွဲလို့ရတဲ့မှန်မဟုတ်ဘူးနောက်ပြီးတော့အတွင်းကနေပြီးတော့ဒါအထင်းအချုံနဲ့ပေါ့နော်ဒီလိုမျိုးပိတ်ဖွင့်လို့ရတဲ့စနစ်မျိုးဆိုတော့ဒါအပြင်လဲထွက်လို့မရအထဲတည်းကရွှေတွေကိုလည်းသူယူလို့မရနဲ့နောက်သူ့ကိုလွယ်လွယ်ကူကူပဲရဲတပ်ဖွဲ့ကနေပြီးတော့ဖမ်းလိုက်နိုင်တဲ့ရုပ်တံမှာဟိုသူများရဲ့ဟိုပစ္စည်းကိုဒါဟိုအလစ်တုတ်ခြင်းနဲ့အချောင်လိုခြင်းနဲ့ဓမြဝင်တိုက်ခြင်းနဲ့အဲ့လိုလူတွေဟာဒါနောက်ဆုံးမှာတော့ရာဇဝတ်ဘေးပြေးမလွတ်ဘူးဆိုတဲ့အကြောင်းကိုဒါဒီရုပ်တံမှာတော့ပြောထားပါတယ်မြင်နေရတဲ့ရုပ်တံလေးကတော့ဒါထိုင်ဝမ်ဘက်ကအမျိုးသားတယောက်ကသူ့သူတီသူ့သူဆိုဒီလိုမျိုးဟို one man band လို့ပြောမှာပေါ့နော်အဲ့ဒီအကြောင်းကိုမှတ်တမ်းတင်ထားတဲ့ရုပ်တံလေးပါဒီအမျိုးသားလေးဆိုတီနေတဲ့တခြင်းဟာသူတို့ထိုင်ဝမ်နိုင်ငံမှာတော့နာမည်ကြီးတခြင်းတစ်ပုဒ်ဖြစ်ပါတယ်တဲ့အဲ့တော့ဒီတခြင်းလေးကိုတင်ထားတာမှာဒါနှစ်လလောက်ရှိတဲ့အတော်အတွင်းမှာကြည့်ရှုသူအပေါင်းဟာနှစ်တန်းကျော်ဖြစ်သွားပြီးတော့ဒါလေးကိုပြန်ရှယ်ချသူအပေါင်းဟာ9000ခွဲနီးပါးဖြစ်သွားပါပြီ။တကူတော်တီးတကူတော်ဆိုရင်းနဲ့တကူတော်ဖြောပြေးဝိုင်းလေးဖြစ်နေတဲ့ရုပ်တံလေးကိုကြည့်ပြီးတော့ပဲကျမတို့ဒီကနေ့ Today Online စီစဉ်ကိုဒီမှာပဲအဆုံးသတ်လိုက်ပါရစေရှင。这样流走
转头回去看看时光。